ကိုကန်ဆွမ်းရည်တွေအတွက်ဗိုက်တာမင်စီနဲ့ဗိုက်တာမင်ဘီအုပ်စုချိုးချပေါင်းစပ်ပါဝင်လို့ဒီထက်ပိုကျန်းမာစေတဲ့နည်းလမ်းရှိရလေ လုံလောက်တဲ့ခွန်အားနဲ့ကိုကန်စွားရတွေအတွက်ဗိုက်တာမင်စီနဲ့ဗိုက်တာမင်ဘီအုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပို့ကျန်းမာစေတဲ့အန်အဖို့စီရေကိစ္စကတော့အခုစုံစမ်းစစ်ဆေးဆဲပေါ့နော်ဟုတ်လမ်းလေးကပို့ပါအလောက်ပဲဆိုတော့ဒီလိုမျိုးမုံစုံစမ်းစစ်ဆေးပြီးရင်ကျွန်တော်ပြောမယ်စုံစမ်းစစ်ဆေးခုံယူပြီးရင်သူကဘာလာမလဲဆိုတော့တက်တေကန်အချင်းချုပ်တက်ချုပ်ယူမှာပ
yang mana? Asing jenis siapa dia? Kau lalu jadi lo, sahaja jenis ni lo jenis apa dia lah, mana? Soalnya dia dah, dia calon mama lah, pasal lo, ini lo ni ajar apa cerita tu? Mau, alam ni. Tiada yang wenji kau lah, mana? Tiada yang wenji kau lah, tiada yang sahaja. Jangan lo tak sahaja, lu jadi siapa? Tiap-tiap siapa, mana? Ada apa?